ဒီနေ့အတွက်နောက်ဆုံးရငွေလဲလဲနှုံးတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်စေ2100ကျပ်ပြပရောင်လုံသားလားစာနှုံး3500ကျပ်ပြင်ပပေါင်စေ4300ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်စေ1533.1ကျပ်ပြပရောင်လုံသားလားစာနှုံး2589ကျပ်ပြင်ပပေါင်စေ3200ကျပ်ဥရောပတရူရူကိုစစ်ကောင်စီတက်မဲ့စီ 2269.9 ကျပ်ကြီးပရောင်လုံသားလားစာနှုံး 3805 ကျပ်ပြင်ပပုံစီ 4888 ကျပ်ထိုင်းတဘက်ကိုစစ်ကောင်စီတက်မဲ့စီ 59.16 ကျပ်ကြီးပရောင်လုံသားလားစာနှုံး 98.64 ကျပ်ပြင်ပပုံစီ 123.46 ကျပ်မလေးရှားတရင်းကစ်ကိုစစ်ကောင်စီတက်မဲ့စီ 442.62 ကျပ်ပြန်ပပေါက်စဉ်989ကျပ်ပေါက်စဉ်ရှိပါတယ်။ဖော်ပြပါငွေလဲလဲနှုံးတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်ရင်းရွှေဈေးနှုံးတွေကတော့အခောက်ရွှေဈေးတစ်ချက်သားကိုရွှေကုန်တဲ့အတင်းသက်မှတ်ဈေး39,9300ကျပ်ပြန်ပပေါက်စဉ်53,400ကျပ်55ပဲရီတစ်ချက်သားကိုရွှေကုန်တဲ့အတင်းသက်မှတ်ဈေး38,4625ကျပ်ပြင်ပပေါက်ဈေး30,300ကျပ်ဈေးပေါက်နေပါတယ်အခုဖော်ပြပါရွှေဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီဈေးနှုန်းတွေကတော့ဒီဇယ်တစ်လီတာကို2335ကျပ်ပရီမီယံဒီဇယ်တစ်လီတာကို2385ကျပ်အောက်တိန်92တစ်လီတာကို2625ကျပ်အောက်တိန်95တစ်လီတာကို2935ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစားအောင်စီဈေးနှုန်းတွေကတော့စားအောင်စီတပိတ်တာကိုစစ်ကောင်စီတက်မှတ်ဈေး9340ကျပ်ပြင်ပပေါက်ဈေးမှာတော့တပိတ်တာကို1200ကျပ်ဈေးပေါက်နေပါတယ်အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်